စကိုင်းတိုင်းဒေသမုံရမြို့နယ်မှာအချိန်အခါမဟုတ်မိုးရွာသင်္ကြန်တွေအတွက်ပန်းကော်ပီဆိုင်ခင်းတွေမှာပိုးအချို့ကျရောက်မှုတွေဖြစ်ပေါ်နေပြီးတောင်သူတွေအရှုံးပေါ်နေတယ်လို့သိရပါတယ်။မုံရမြို့နယ်ရှိပန်းကော်ပီဆိုင်ခင်းတွေမှာရောဂါပိုးတွေကျရောက်နေပြီးစိုက်ပျိုးစရိတ်ကုန်ကျငွေနဲ့ပြန်လည်ရရှိတဲ့ဝင်ငွေမှာမကာမိဘူးလို့ပန်းကော်ပီဆိုင်တောင်သူတွေကပြောကြားကြပါတယ်။မိုးရွာသွန်းနောက်ပိုင်းမိုးရောဂါတွေကျနေကပန်းကော်ပီအထွက်နှုံနေသွားတယ်လို့မုံရမြို့နယ်မှာပန်းမုံလာဆိုင်တောင်သူကိုအောင်မျိုးကပြောပါတယ်။ဒါစီတော့ဖြန်းတော့ဖြန်းတော့ကျွန်တော်ဟိုနေ့ကတော့ငါကျွန်တော်ဒီချိန်ကမှမိုးရွာတယ်အဲ့အဲ့မိုးကျပြီးတဲ့နောက်ထောက်ဆောင်မိုးရွာခါကြတာပဲတော့လောလောဆယ်တော့စင်နာကြီးဖြန်းထားတယ်လောလောဆယ်တော့ကျွန်တော်သိတော့စင်ပြေပြီဦးဗျာဘုံကြီးကကျွန်တော်တော်တော်လေးများတယ်ဗျာခုနေတော့ကောင်းနေပါတယ်ဗျာရောင်းလဲရတာခုနေတော့တော်တော်လေးကောင်းနေကြသောသောသမားတွေတော့ကောင်းကြတယ်ဗျာအခုကျွန်တော်ဒီအဲ့ဒီမိုးကျပြီးနောက်ပိုင်းကျမှပဲနည်းနည်းအထွက်နှုံးနေတယ်နည်းနည်းညံ့နေတာအပွင့်နေလဲတော့မဲလာပန်းကော်ပီဈေးကွက်အခြေအနေနဲ့ပတ်သက်ပြီးပန်းကော်ပီဆိုင်တောင်သူတို့ကလည်းအခုလိုပဲပြောပါရယ်။ဒီတော့ကဒီမှုသေးတို့ပတ်သက်စီတို့ပြန်လာပါ။ဘာလားရှင့်ဘာလားနိုင်မတဲ့ဘာလားမိုးဆက်မအုပ်ရယ်။ဘလိုရတော့မို့ကြတော့ကြတာပေါ့ကွာ။အနည်းနဲ့များတော့ကြတာပေါ့။ဒါမလို့များတော့ကတော့နိုင်ညာများပါတယ်။ဈေးကွက်ကတော့တွက်ရအောင်ကွာဘာလို့လဲဆိုတော့ကောင်းတဲ့နေ့တွေကောင်းတာ။မကောင်းတဲ့နေ့ကျတော့ထုံးပြက်လာ။ဒီကောင်းနေဆိုရင်ရှုံးနေမကောင်းနေနေကြတာမနစ်ကတော့မဆိုးဘူးဒီနေ့တော့ပြောမရပြက်ဆိုရစိတ်မှုသေးဖို့အများကြီးကုန်တော့မုံရမြို့နယ်အတွင်းရှိတောင်သူတွေဟာကျက်သွန်နေကျက်သွန်ပြူခရမ်းချင်တီခရမ်းတီပန်းကော်ပီကော်ပီတုတ်ပြောင်းပူခဝဲတီရုံးပရီတီစရိုက်ဟင်းတီဟင်းရွက်သီးနှံတွေကိုစိုက်ပျိုးလုပ်ကင်ကြပြီးအနီးဝန်းကျင်မြို့တွေကိုနေ့စဉ်တင်ပို့ရောင်းချနေရလို့သိရပါတယ်